ဖျားပြည်နယ်စူအဖွဲ့ဤကြီးကြပ်မှုဖြင့်လွယ်ကော်မျိုးရှိဖုံးတော်ကြီးကြောင်းများနှင့်ဖျားစီတီပထူးများ၌စူပေါင်းတန့်ရှင်ရေးကိုရနေ၏အနံ့နက်ပိုင်းတွင်ပြုလုပ်ဆောင်ရွက်ခဲ့ကြပါသည်အဲလိုဆောင်ရွက်ရမှာမိသားတပ်ဖွဲ့ဝင်များနဲ့စီပင်သားရေးအဖွဲ့များကလွယ်ကော်မျိုးကြောင်းထိုင်ဘုံကြီးတင်တန်းကျောင်းနဲ့ယရနာတီပရိယတိစာတင်တိုက်ပရဝံအတွင်းတွင်အများပြည်သူများစိတ်နှလုံးချမ်းမြေ့စွာလာရောက်ဖူးမြော်နိုင်ရင်းနှင့်ချင်းအနေအများကင်းဝန်းစေရေးအတွက်တစ်ပင်ခြုံွယ်များကိုခုတ်ထွင်ရှင်းလင်းခြင်းရေနှုတ်မြောင်းများဆက်ယူခြင်းနဲ့အမိုက်များတည်ယူခြင်းများကိုစုပေါင်းတန့်ရှင်းလုပ်ငန်းများဆောင်ရွက်ခဲ့ကြကြောင်းသိရှိရပါသည်